ရီးမီးယားဘာရီစတာ3-in-1 ဖျူချင်အစ်စ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စက်တဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်စက်တဲ့ကော်ဖီအနက်ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။နဖေးဆိုင်နဲ့စတိုးဆိုင်တိုင်းကဝယ်ယူရရှိနိုင်ပါပြီ။ကလေးငယ်တို့ရဲ့ဉာဏ်ရည်ဖွံ့ဖြိုးမှုနဲ့ဖန်တီးမှုစွမ်းရည်ထုတ်ဖော်နိုင်ဖို့ရည်ရွယ်တဲ့မြန်မာ STEAM Fair 2018ဒိတ်ပတ်နဲ့နည်းပညာပြိုင်ပွဲကိုဧပြီလ10ရက်နေ့ကစတင်ပြီး17ရက်နေ့အထိရန်ကုန်မြို့ဂျန်ချင်းစီးတီးမှာ၂ရက်ကြာကျင်းပပြုလုပ်နေပါတယ်။ဒီပြိုင်ပွဲမှာအသက်6နှစ်ကနေ12နှစ်အထိကလေးငယ်တွေပါဝင်ရှင်ပြိုင်တာဖြစ်ပြီးတော့အသက်6နှစ်ကနေအသက်10နှစ်အရွယ်တွေအတွက်ဂျူနီယာပြိုင်ပွဲနဲ့အသက်10နှစ်ကနေအသက်12နှစ်အထိစီနီယာပြိုင်ပွဲဆိုပြီးမမျိုးနစားရှင်ပြိုင်တာဖြစ်ပါတယ်။ပြန်ပွဲကိုတော့ STEAM ပညာရပ်ကိုဘာသာရပ်တစ်ခုအနေနဲ့ကျင်းပနေတဲ့ကိုပိုင်ပုဂ္ဂလိကကျောင်းတွေနဲ့အစိုးရကျောင်းတွေကကျောင်းသားကျောင်းသူကလေးငယ်ပေါင်း300နီးပါးပါဝင်ရှင်ပြိုင်ကြတာဖြစ်ပါတယ် STEAM Fair ကတော့ကလေးတွေအရန်ကိုအဆင်ပြေပါတယ်ပြောရစကလေးစိတ်ပညာရဆိုလို့ရှိရင်လည်းကလေးတွေကပညာသင်ကြားတဲ့အခါမှာသူတို့စတင်ကလေးတိုင်းလိုလိုကဒီသူတို့ဘာသာရပ်တစ်ခုကိုပြီးမြောက်အောင်မြင်ဖို့အတွက်ကလေးတိုင်းမှာ stress ရှိပါတယ်စိတ်ဖြည့်ဆည်းမှုရှိပါတယ်လူကြီးမှစိတ်ဖြည့်ဆည်းမှုရှိတာမို့ကျမတို့က Lego တွေနဲ့ဒါတွေနဲ့ကလေးတွေစိတ်ဝင်စားအောင်သင်တဲ့သင်ကြားနည်းစနစ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါကျတော့ကလေးတွေကဟိုသူတို့သင်ကြားရေးဘိုင်းတွေမှာ stress မဖြစ်ဘဲနဲ့ပျော်ပျော်ရွှင်ရွှင်နဲ့မှတ်မိစေတဲ့နည်းလမ်းလေးတွေပါပဲဟုတ် STEAM ပါရာရဲ့ဆိုတာကတော့ပိတ်ပန်သင်ကြားနုပညာဤပညာ engineering စတဲ့ဘာသာရပ်တွေကိုပေါင်းပြီးသင်ကြားပေးတဲ့စနစ်တစ်ခုဖြစ်ပါတယ်ဒီပြန်ပွဲမှာတော့ကလေးငယ်တွေကိုတက်ဆိုင်ရာဘာသာရပ်တွေနဲ့ပတ်သက်ပြီးအယုတ်တွေဆက်ခံရင်းသူတို့ရဲ့စိတ်ကူးစိတ်တန်းတွေကိုယ်ပိုင်ယုံကြည်ချက်တွေကိုဖော်ထုတ်နိုင်ဖို့ရည်ရွယ်တာလည်းဖြစ်ပါတယ်။ဟောအဓိက science technology engineering art mathematics ဆိုတဲ့ဘာသာရပ်၄ခုကိုအမားတို့ကပူးပေါင်းပြီးတော့သင်ကြားတဲ့ဟာမျိုးပေါ့နော်။အဲ့ဒီဟာမျိုးမှာပါသူကဘယ်လိုသင်ကြားရလဲဆိုတော့ဒီအယုတ်ကလေးတွေဆက်တာဒါကလေးတွေရဲ့ကိုယ်ပိုင်စိတ်ကူးစိတ်တန်းတွေကိုသူတို့ကသူတွေးခေါ်တတ်လာမယ်သူတို့ဒီမှာဟိုကိုပိုင်ဘယ်လိုပြောမလဲသူတို့ယုံကြည်ခြင်းသူတို့ယုံကြည်ချက်ရှိသူတို့ကိုသူတို့ presentation တွေလုပ်လာနိုင်မယ်အဲ့လိုမျိုးလေးပေါ့နော်ရည်ရွယ်ပြီးတော့အမားတို့ဒီဟာလုပ်ပေးတာပေါ့သူတို့အယုတ်ကလေးတွေဆက်နေရတယ်သူတို့ပြောတယ်ဒီတိုင်းမဲ့အဲ့ဒီဟာကိုသင်ကြားပြတော့သူတို့ဒီမှာတွေးခေါ်တတ်လာတယ်ဒီဟာဒီအယုတ်တွေဆက်နေရတဲ့ပုံမှာမူတည်ပြောသူဒါတွေသူတို့ဘယ်လိုမျိုးပေါ့နော်ဟိုကိုပိုင် creation တွေသူတို့အဲ့ဒါရလာအဲ့လိုပုံမျိုးပေါ့နော်စိတ်ဝင်စားမှုကတော်တော်များပါတယ်ဒါပေမဲ့ဒီနိုင်ငံမှာတော့နည်းနည်းလူနေသေးတယ်လို့တော့ထင်တယ်အမားအနေနဲ့ပေါ့နော်အဲ့ဒီဟာကိုအမားတို့ကအကောင့်နဲ့ပေါ်ခြင်းနဲ့စိတ်နဲ့ဒီပွဲလေးကိုလုပ်ပေးပြတာပေါ့နော်ဟို challenge ပေါ့နော်ဒီ main challenge ဒီမှာဆိုလို့ရှိရင်နှစ်ခုရှိပါတယ် senior နဲ့ junior ဆိုပြီးတော့ senior မှာဆိုလို့ရှိရင်အဆင့်၄ဆင့်ရှိပါတယ်ပထမအဆင့်ကတော့သူတို့ကဟို scientist တွေကိုရှာတာပေါ့ကလေးတွေကို scientist နဲ့ပို့ပြီးတော့ကျွမ်းကျင်အောင်ရေကျွန်တော် scientist တွေကိုရှာတဲ့ဟာပါဒီ video တွေ YouTube တွေမှာသူတို့တွေရှာဖွေကြမယ်သိပ္ပံပညာရှင်ကြောင့်ပေါ့သူတို့တွေမှာဘခုတုတရရတဲ့ဟာတွေဒီနေရာမှာရနိုင်လဲဆိုတော့ message ကိုကျွန်တော်တို့ပေးတာပါအဆင့်တစ်ကတော့ကျွန်တော် scientist တွေကိုကျွန်တော်တို့ like ရှာမယ်သူတို့ကို hints ပေးထားတယ်ကျွန်တော်ဒီဝင်ထဲမှာပဲကျွန်တော် scientist ကိုကင်ထားတဲ့ volunteer တွေရှိမှာကလေးတွေကအဲ့ scientist ကဘယ်သူစီမှာရှိလဲလို့လိုက်ရှာရမယ်အဲ့တော့သူက communication ရှိမယ်ပြီးတော့ team work ပေါ့ဘယ်သူကဘယ်ပိုင်းအောင်ရှာ scientist 4ဦးအကြောင်းသူတို့လိုက်ရှာမယ်အဲ့ထဲမှာတူဦးကိုသူက video presentation လုပ်ရမယ်ပေါ့ပြီးသွားလို့ရှင်တော့အဲ့ video လေးကိုကျွန်တော်တို့ကအကဲဖြတ်အမှတ်ပေးတဲ့သူတွေရှိမယ်ပြီးရင်နောက်တစ်ဆင့်ကကျတော့ကျွန်တော်တို့ science quiz ပါဒီ laptop လေးတွေမှာကျွန်တော် science quiz တွေကို software နဲ့ရေးထားပါတယ်ကလေးတွေကအဲ့ဟို6မိနစ်တွင်မှာကလေးတွေက science quiz ကိုဖြေရပါမယ်နောက်ဆုံးစင်ရတော့ကျွန်တော် EV3 ပါ robotic အပိုင်းပေါ့နော် robotic အပိုင်းကိုကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ senior တွေအတွက်ကို main challenge ပေါ့ junior တွေတက်ကတော့ကျတော့ကျွန်တော် super hero challenge ဆို lego အယုတ်လေးတွေနဲ့ကျွန်တော်တို့သူတို့ကြိုက်တဲ့ကလေးတွေအဆင်ပြေမဲ့ဒီသူတို့ hero ပေါ့ကလေးတွေကြိုက်တဲ့ hero ကိုသူတို့ဖန်သူတို့စောက်တဲ့ပုံမှာကျွန်တော်တို့က design တွေ structure တွေနဲ့သူတို့ရဲ့စိတ်ကူးတွေပုံမှာအမှတ်ပေးကဲဖြတ်သွားတဲ့ဟာမျိုးပါ